ကလေးတွေကအခုပြေးကုန်ပြီပြေးကုန်ပြီပြေးတော့ကျွန်တော်တို့ကဘာဖြစ်သွားမလဲပြေးတော့မတက်နိုင်ဘူးလေပြေးပြီဘယ်လိုပြန်ပြောသေးရမှာတော့35နှစ်ပြေးမှပြန်လာမှာတဲ့ဟာပြန်လာလို့မရတော့ဘူးမင်းတို့သူများနိုင်ငံမှာမင်းတို့သွားခိုးရိုးရရပဲမင်းတို့သွားလို့ရမှာပေါ့မင်းတို့ရိုးရရမှာဖမ်းမှာဟောဖမ်းပြီးတော့မင်းတို့ပြန်လို့ရင်ဒီမှာမင်းတို့ထောင်းတန်းတသက်တို့ကျွန်းချမှာမင်းတို့လိုမျိုးကောင်းနေမပြောနဲ့နေပြီးတော့မှမင်းဖရဲသည်အကြီးသားသမီးတွေတောင်ဝင်အောင်မှာရှင်းလားရှင်းတယ်နော်ဝင်ရမှာမင်းတို့အကုန်လုံးနော်ဟိုကအကုန်မျက်လုံးတောက်တောက်ကြည့်နေတာအကုန်မင်းပထမတစ်သုံး5000 5000နဲ့မှဘယ်သူလေးပါမလဲမသိဘူးနော်အဲ့ဒါမင်းတို့သဘောပေါက်နော်သဘောပေါက်ပထမအတော့5000ထဲမှာဘယ်သူတွေပါမလဲမသိဘူးเนาะเนาะသူများကပြောတယ်6လပိုင်းတည့်ရနေတယ်ကျွန်တော်ကတော့5လပိုင်းတည့်ရနေလို့ထင်တာပဲเนาะအဲ့တော့じゃတော့ဟိုအဲ့တော့じゃတော့လူငယ်တွေကအခုတိုင်းချစ်ပြည်ချစ်စိတ်မရှိအောင်နိုင်ငံချစ်စိတ်မရှိအောင်တက်မတော်အမုန်းပွားအောင်ကိုကိုယ်တိုင်ကတက်မတော်လဲဝင်ရဲလားဆိုလဲမဝင်ရဲဘူးခမားတို့သားသမီးတွေခမားတို့မြမပြီမမြမရေမြမမြေမြမမြေမှာခမားတို့ဟိုလိုစကားနဲ့ပြောရင်ခမားတို့အဲ့လိုခမားတို့တရားကြီးပေါက်ပွားလာတဲ့သားသမီးတွေကခမားတို့နဲ့တိတ်မကွာတော့ဘူးသိလားကျုပ်သမီးကို9နှစ်ပဲရှိသေးတယ်စစ်တပ်ထဲဝင်မလားဆိုရင်ခေါ်လိုက်အခုမေးပြမယ်မေးပြမယ်နော်ချစ်ကလေးချစ်ကလေးရေလောင်းဖေးကြီးမေးပြမယ်ခမားတို့ခမားတို့အောက်တန်းကားတွေအဲ့ဒီနားမှာလာရအောင်ချစ်ကလေးရေချစ်စစ်တရဝင်မလားဝင်တယ်စစ်ပေါ်မှာကြီးလုံးမလားလုံးမယ်โอเคတော့လေးပြုတ်နော်အဲ့တော့အခုချိန်ထိလည်းမစင်စားသေးဘူးသားသမီးကိုပြေးခိုင်းမယ်လို့ပြက်ခိုင်းမယ်လို့နော်ကိုသားသမီးကိုဘလို့ပြောရမလဲဘလို့ဆုံးမရမလဲဘလို့လုံးရမလဲလို့နားမလဲနော်ကျုပ်တို့သားသမီးအခု9နှစ်အရာ9နှစ်9နှစ်ပဲရှိသေးတယ်အဲ့လိုရိုက်သွင်းတာပိတ်တာငငယ်တွေကနော်စစ်သားတွေမြင်အလေးပြုရဲမြင်အလေးပြုရင်ထဲမြင်အလေးပြုပြုံလုံးလို့ခန့်နေလို့ကိုတော်တားလို့မရဘူးနော်နော်အဲ့တော့ရတော့ဟိုမိဘတွေကလည်းတိုင်းချစ်ပြီးချစ်စိတ်မရှိဘဲနဲ့သားသမီးတွေတော့ပေါ့ခင်ဗျားတို့ PDF တွေ PDF ကတော့အလင်းဝင်ကျင်တာကိုမဝင်ရဲလို့သူတို့မှပြန်ထွက်လာလို့မရတဲ့ဘဝတွေမလို့ဟောကျောက်ကစပီကာအနေနဲ့လည်းပြောပေးနေတာနော်တလောက်တိPDF တွေအလင်းဝင်နေတာဝင်လို့မရလို့လို့ပြောပေးနေတာ။အဲ့ဒါကိုဒီကနေ PDF တွေထပ်ဝင်အောင်မယ်တဲ့အမလေးလေးလေးဘလို့အုံနောက်မျိုးဘလို့အကြံစီမျိုးတွေနဲ့နော်ကိုသားသမီးတွေကိုမွေးထုတ်တာလည်းမသိဘူး။တိုင်းပြည်အတွက်နိုင်ငံအတွက်ဖြစ်လာရင်အကောင်းဆုံးရင်ဆိုင်ရမှာပေါ့။ဟမ်ကိုတိုင်းပြည်ကိုနိုင်ငံကိုချင်းအကောင်းဆုံးရင်ဆိုင်ရမှာပေါ့။ဟုတ်လား။အကောင်းဆုံးရင်ဆိုင်ရမှာပေါ့ဒီအချိန်မှာကိုတိုင်းပြည်ကိုနိုင်ငံကိုလူမျိုးတွေကိုတိုင်းရင်းသားအပြစ်မရှိတဲ့အပြစ်မဲ့တဲ့တိုင်းရင်းသားညီကူမောင်နှမတွေအတွက်ဘယ်လိုဘဝမျိုးနဲ့ပဲရောက်ရောက်ပေါ့သေရင်ကိုမြန်မာပြည်မှာပဲသေမယ်ဘာဖြစ်လို့ဟမ်မင်းတို့လည်းဘလော့လေအဲ့မောင်မောင်ဆိုတဲ့ကောင်ဘာလို့စိတ်ကြရေးသားမင်းမေကြီးကိုငါလိုးထားလို့မင်းသိလားစောက်ပေါ်ငါရုပ်ကစိတ်ကြမူရစီပါတော့နေဟုတ်လားဟမ်မေးအမေကိုငါရုပ်ပြလိုက်ငါလုံးမသာခါပေါ်တော့မစင်ဦးဖြစ်သွားမယ်ရှင်းတယ်နော်ဇော်ဘုံကြီးကချောလိုက်တာဆိုပြီးတော့မှအမပြောချင်ဘူးတော့ခက်မှရိုင်းရိုင်းနေအမလာမန့်တွေ့လားအဲ့လိုမျိုးတွေနော်ဘလော့မှာအကောင်လေးနော်တွေ့ရင်ပြောပြန်ချပြီးဘလော့မှာပြောရရက်ပြီးတော့မှမေးအမေယူခါသွားမယ်နော်အဲ့အောင်မောင်မောင်ဆိုတဲ့ကောင်နော်မေးအမေယူခါသွားမယ်စုပ်ပြုတ်ပါလှုပ်တော့ပြလိုက်မယ်မင်းမေကိုနော်ဇော်ဘုံရုပ်အပြင်မှာတွေ့ရင်ယူတုတ်သွားမယ်မင်းအာရာဖတ်ကိုတော်မှာမင်းနောက်ကိုပြန်ဆုပ်ပြီးကြည်ရတဲ့ဘဝဖြစ်သွားမယ်သဘောပေါက်လားမင်းလက်တွေ့တွေအဲ့ဒါတွေကရှင်းတယ်နော်အဲ့တော့ကြတော့ဟိုပေါ်တာဆွဲတယ်ပေါ်တာဘယ်သူမှမဆွဲဘူးတရားဝင်ကြီးညာပြီးသားအဲ့တော့မိဘတွေကကိုသားသမီးတွေထွက်ပြေးမယ်ဆိုလဲပြည့်တယ်အသက်35နှစ်မှပြန်လာမယ်ဆိုလဲအဲ့လောက်အုံနောက်ပဲရှိတယ်ဗျာယုံတယ်ဗျာသိလားလွတ်တယ်ဗျာကဲဟမ်ခင်ဗျာမြန်မာပြည်မှာပထမဦးဆုံးခေါ်မှာ9000ဗျာ9000ထဲမှာကိုပါလားမပါလားလဲမသိဘူးဟုတ်လားညင်ညင်နေပေါ့ပါတော့ပါဖြစ်လဲတိုင်းပြည်အတွက်နော်ပါတော့ပါဖြစ်လဲတိုင်းပြည်အတွက်
ဟုတ်လားကြောက်တယ်လို့ထင်ခင်ဗျားပါဘလို့တယ်အောင်ဆိုရဲကောရှင်းတယ်နော်သွားကျွန်တော်ပြည့်တက်တယ်ပဲကျွန်တော်ဖန်နေလာမလို့နဲ့အဲ့ကောင်မှအောင်ဆိုရဲကောင်မှဘလို့လိုက်တယ်ဘာလို့လဲကျွန်တော်ကဘာလို့ဘလို့ရတယ်သိလားဒီကောင်เนี่ยကျွန်တော်အရန်ကြောက်တာကျွန်တော်အောက်မှာလာလောင်မယ်ကျွန်တော်စကားလမ်းကြောင်းတွေလွဲအောင်လှုပ်မယ်ပြောမယ်အဲ့ဒါဆိုကျွန်တော်တခါတည်းဘလို့လိုက်ပွဲပြက်တယ်မဘလို့ဘူးဆိုကျွန်တော်အဲ့သူတို့အကြောင်းပဲပြောနေပြီးတော့သိရမလားလာမလို့နဲ့အကုန်ဘလို့မှာနော်အောင်မအကိုကြီးကျွန်တော်ဘလော့သွားလို့ဘာလို့ငါ့ကိုဖင်လာမရနဲ့ငါလိုက်မှမိမမင်းကြည့်ချင်းချင်းမကြည့်ချင်းနေနော်ဆော့အကောင့်တူနေနဲ့နော်မကြည့်ချင်းဘူးဆိုမင်းတို့ဘာမှလာမကြည့်ခိုင်းဘူးနော်ငါ့ကိုအတိုက်ခံနေအာမကြောက်တယ်လို့ထင်ပါလေပါနဲ့ကြောက်မယ်လို့ထင်မေးမေးကိုလှုပ်လိုက်ငါကြောက်လားမကြောက်ငါလုံးမသာတညာလုံးသွားပြီးတော့လိုက်လွင်ပြီးတော့မှပြောပြီးတော့သွားတယ်ကောင်လီးကိုပြောလူကိုမပြောနဲ့ငါလီးကိုပဲရမယ်နော်ပြင်ဦးလွင်လာရင်လဲတဲ့အရင်ဆုံးတေးမဲ့ကောင်ကမေးမဲ့တဲ့လူမပြောနဲ့လီးတော်ဆုပ်လို့မရဘူးမင်းတို့ကောင်လေရှင်းတယ်။တော့ရိုင်းနေတယ်ရိုင်းနေပဲကျွန်တော်ကဟိုကျွန်တော်ကဘယ်တော့မှ blind ရိုင်းနေတာမဟုတ်ဘူး။ဒီလိုတိုင်းပြည်ဒီအချိန်နေဖြစ်နေတဲ့အချိန်မှာဒီလိုလူတွေကိုရိုင်းမအောင်ရမှာ။နော်ဒီလိုလူတွေကိုခဏယဉ်ကျေးတော့ဘာရမှာတော့ကျွန်တော်တို့ကနော်နော်နော်ဟေ့အောင်မြန်မာပြည်ထဲမှာနေပြီးတော့တောင်ကြီးကိုထွက်တဲ့ကလိုက်လွင်ပြီးတော့မှထွက်တာ။ရှင်းလား။မင်းတို့ပြည်ဦးလေးမှာနေလို့မိုက်ရဲတယ်လို့ပြောမှကြောက်လို့။နော်ရှင်းတယ်နော်ဟေ့အောင်မင်းတို့ဘလောက်မိုက်လဲဟမ်မင်းတို့မိမတွေတော့ကငါလုံးမသားကြီးစောက်စစ်မရှိဘူးဘတ်သုံးသိန်းပေးပြီးတော့မှမိမတယောက်ကိုဖမ်းခိုင်းတယ်ငါလီးတော်လာဖမ်းလို့မရအောင်မင်းတို့ငါ့ကိုရောက်တောင်ကြီးသွားတာတညာလုံးလိုက်လွင်ပြီးတော့သွားတာကလောအေးရှောင်းကမှမင်းတို့ပေါ်တင်ရိုက်ပြထားတာရှင်းလားဟမ်မင်းတို့မိုက်တယ်ဆိုတော့ဇော်ဘုံကြီးရှင်နေတော့ပဲရှိတယ်လို့မင်းတို့ပြောပြီးပြီနော်ဆောက်ယူတွေတိုင်းချစ်ပြည်ချစ်စိတ်မရှိတဲ့ဟာမျိုးတွေကောင်းတယ်ဦးမောင်လည်းလောက်တာလည်းမိုက်တယ်လို့နော်ဝင်းအကြောင်းနဲ့ကျွန်တော်တို့လည်းဝင်ရမှာပဲကျွန်တော်တို့လည်းတပတ်တန်းတန်းကြီးနဲ့ကျွန်တော်တို့ကဝင်လာတဲ့ကိုပို့နေပြီအခုကနော်ဝင်လာတဲ့တော့ပို့နေပြီတက်မလို့ချစ်လွန်းလို့နော်အဲ့တော့ကြတော့ဟိုအခုဒီမှာပြောထားတဲ့ပုံတော့ပြရမယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့မှသူကတော့သူတို့ဥပဒေသူတို့ပြဋ္ဌာန်းတာပေါ့ဗျာကျွန်တော်လည်းသူတို့ကပြပြပေါ့ဘာဖြစ်တော့ဝင်ကြရှိဝင်မှာပေါ့ကိုယ်နိုင်ငံတော့ဝင်ရတာစစ်မှုထမ်းရမှာဆိုလို့တဲ့ထိုင်းကိုအောက်လန်းကနေသွားနေကြတာတအားပဲတဲ့တချို့ကလည်းတဲ့ PDF တွေကိုဝင်သွားကုန်ပြီတဲ့ပြပရောက်ရင်လွတ်မယ်လို့ထင်နေကြလားမသိဘူးတဲ့ရွာကနေဖုံးဆက်လို့တဲ့စစ်မှုထမ်းရမှာဆိုလို့ပြေးကုန်ကြတဲ့လူတွေများတယ်တဲ့ငပိနေငပိနေမင်းတို့ငပိနေရအဲ့လောက်ပဲမင်းတို့ဘယ်သူလာထမ်းဆိုင်နေလို့စစ်မှုကအတန်ကြားတာနဲ့ကိုကြောက်တာဟမ်မင်းတို့ပြောတော့စစ်သားတွေကတတိမရှိဘူးမင်းတို့စစ်ခိုးရဆိုမင်းတို့ပိုဆိုးနေတာဟမ်မင်းတို့ပြောရင်စစ်သားရဲမေတွေမိမကြောင်တက်ကုန်းမတက်ကုန်းမမင်းတို့အခုမင်းတို့အမေတွေရောမင်းတို့ညီမတွေပါတက်ကုန်းမဖြစ်တော့မှာမင်းတို့ပြေးတာငါကတော့မင်းတို့ပြေးနေကြိုက်နေပဲဘာလို့လဲမင်းတို့လိုအမျိုးရုပ်အမျိုးညံ့နေတိုင်းပြည်ပေါ်မှာသေစေတနာမရှိတဲ့ဒရေမမှန်တဲ့လူတွေမင်းတို့ပြေးငါမင်းတို့ငါပြေးနေကြိုက်နေငါတို့မြန်မာနိုင်ငံမြေပေါ်မှာငါတို့မြန်မာနိုင်ငံရေတောက်ပြီးတော့မှာငါတို့ဘာသာသာသနာတရားအရှေ့ရင်ဝါထုံးလင်းတောက်ပေါအောင်မင်းတို့လိုအမျိုးရုပ်တွေမရှိမှဒီနိုင်ငံနာအေးမှာရှင်းလားပြေးမိုက်တလောက်ပြေးစမ်းဟျောင်းနေမင်းတို့နော်အကမားတို့မိဘတွေလည်းခမားတို့စောင့်ဒီဘိန်းနေတယ်ကျုပ်လိုက်ကိုအမြဲတမ်းကြည့်တယ်ကျုပ်ကသိတယ်နော်သိလားဒီဘိန်းနဲ့လည်းဘိန်းလုံးချီပရိန်းနေရနော်ကြည့်တယ်ခိုးခိုးကြည့်ပြီးတော့မှကြောက်နေတာအဲနော်ကြောက်နေတာကြောက်တတ်နေတာအဲဒီဘိန်းကြီးလိုက်ကိုသွားကြည့်မှဒီဘိန်းကြီးလိုက်ကမှစကားအမှန်နေအမှန်တွေတွေ့တာဆိုပြီးတော့ခိုးခိုးကြည့်တာမကြည့်ရလဲမနေနိုင်ဘူးနော်အဲ့မှာတချို့အားတဲ့ PDF တွေဝင်သွားကုန်ကြပြီတဲ့ပြီးပရောက်လို့ရှိရင်တဲ့အဲလွတ်မယ်လို့ထင်နေကြလားမသိဘူးတဲ့ဘလို့လွတ်မှာဘယ်နာသွားလွတ်မှာဟမ်နိုင်ငံမဲ့တွေဘာသာမဲ့တွေလူမျိုးမဲ့တွေနော်မိဝေးဖာဝေးတွေနေရမှာဟမ်ကိုးပါကိုတည်းဝင်လိုက်တာမှနှစ်နှစ်သုံးနှစ်ပဲနေရမှာ
အဲ့လိုဆိုရင်မင်းတို့တက်မတော်ကာကွယ်နေတဲ့စစ်သားတွေအနည်း60လောက်တဲ့လူတွေကိုမင်းတို့ဘလောက်ဂုံယူစရာကောင်းလဲမင်းတို့တော့ဝင်ရဲလို့လားခုအဲ့ဒီနှစ်ပေါင်း60ဘဒူးအတွက်ပဲတာဝန်ထမ်းဆောင်ထမ်းဆောင်ခြေတော်ပြတဲ့ကောင်ပြက်လက်ပြတဲ့ကောင်ပြက်ဘုံသားမှန်တဲ့ကောင်မှန်အသက်သေးတဲ့ကောင်သေးအဲ့ဒါကိုအသက်60ငါတို့အဖေဆို60ပင်စင်ပြည့်အသက်ပြည့်ပင်စင်နဲ့အဲ့လိုစစ်သားတွေကိုမင်းတို့ဘလောက်ဂုံယူဖို့ကောင်းလဲမင်းတို့တော့အခုအသက်18 19နဲ့မလုံရဲဘူးမလားမင်းတို့မလုံရဲတဲ့လူကိုတမတော်သားတွေလုံနေတာခဲ့အောင်စစ်သားတိုင်းယောက်ျားမဖြစ်ဘူးယောက်ျားတိုင်းစစ်သားဖြစ်တယ်မှတ်ထားအဲ့ဒီဆောင်ဘုတ်က DJ ဒီနေ့ကာမှာပြောရတော့မယ်ဆောင်ဘုတ်เนาะမင်းတို့စစ်သားတွေပြေတော့စစ်ပြေလို့ပြောတယ်မင်းတို့ကအခုစစ်သားမဖြစ်ဘဲနဲ့ခွေပြေဝက်ပြေနဲ့သူများနိုင်ငံကိုအခွေတို့ဘောက်ကနေဝင်နေရတာဟမ်ခွေမသားကြီးတွေမင်းတို့ခွေမသားတွေထောင်ထဲမှာရောက်နေတဲ့ခွေးမကြီးရဲ့သားတွေမင်းတို့ကဘာပြောချင်တယ်ငေါ့ဟမ်စော်ဘိုးရင်တော့မပြောရင်မပြောဘူးပြောရင်ပိတ်တလေးနဲ့တိုက်တဲ့ပြင်မှာထောင်ထဲကိုရောက်သွားတဲ့ခွေးမကြီးရဲ့သားတွေရှင်းတယ်နော်ရှင်းလားဟမ်မင်းတို့စစ်သားတွေကိုအသက်60ငါတို့ဖေတို့လို့ကိုပိုင်နေမဲ့368ကနေစတဲ့လူတွေတပ်ပြည့်ပြင်စင်တဲ့တိုင်းပြည်တာဝန်နိုင်ငံတာဝန်ထမ်းဆောင်သွားတဲ့လူတွေစစ်သားတွေအခုလက်ရှိတာဝန်ထမ်းဆောင်နေတဲ့စစ်သားတွေမင်းတို့ကိုယ်တိုင်ကြတော့တောင်းကျင်တော့ဒီမိုကရေစီစစ်သားလေးလုံးမလို့နှစ်နှစ်ကလေးလုံးသုံးနှစ်ကလေးလုံးရမှာကြတော့တန်းနေအောင်ပြေးတာဟဲ့အောင်ယောက်ျားထဲမှာစစ်သားကမင်းတို့ယောက်ျားတိုင်းစစ်သားမဖြစ်ဘူးအဲ့ဒါမှတ်ထားစစ်သားတွေရဲ့တန်ဖိုးကိုမင်းတို့ကတိတိကြီးနဲ့မင်းတို့အမေခွေးပိန်မကနော်လှုံ့ဆော်ခဲ့လို့ပြေးမင်းတို့ကောင်းလေပြေးငါတို့ကကြိုက်တယ်ရှင်းတယ်နော်။နော်မင်းတို့မလုံနိုင်တဲ့အလုပ်ကိုတပ်မတော်သားတွေလုံနေတယ်ဆိုတာကိုမင်းတို့နိုင်ငံသားကိုပြေးပြီးတော့မှလုံ။ဒါမှမဟုတ်မင်းတို့ PDF ထဲဝင်။နော်။မင်းတို့နိုင်ငံသားကိုပြေးတာတဲ့ PDF ထဲဝင်တာမှငါတို့ကလေးစားအောင်မယ်။ဖုန်းနဲ့ရတယ်ဟမ်။ကြီးပဲလေးနဲ့အခေါင်းကြီးတို့မေလိုကြီးတို့မင်းသေးတော့မှတို့အခုတော့မင်းတို့ဘလို့ဖြစ်တာတော့။ငါမသေးဘူး။အားမေမိုက်ချက်ကကန်းပုံနေအောင်မင်းတို့လိုက်လွင်ပြီးသွားပြတဲ့ကောင်နော်တောင်ကြီးကိုလည်းမင်းတို့ဟိုဘက်ကိုအပေါ်ထိလိုက်လွင်ပြီးတော့တက်တဲ့ကောင်နော်ရှင်းတယ်နော်အဲအဲ့ဒါစစ်သားရဲတယောက်ရဲ့တန်ဖိုးကိုမင်းတို့တိလာခြင်းရောက်လာပြီအဲ့ဒါမှတ်ထားမှတ်ထားအဲ့လိုက်နေမှာဟာပေးတယ်ဟိုမှာရေးတယ်မှာဟာပေးတယ်ကောင်ပေးပလိစေသူကသူပေးခြင်းအပေးနော်ရှင်းတယ်နော်အဲမင်းတို့ပြောခြင်းတာလဲကြားနေပြီအခုတော့ကျမသားလေးဝင်ရမှာလားလို့ဟမ်ကျမယောက်ျားတက်ဘလော့အကိုကြီးအရက်ကဘယ်နှပေခေါ်တာလဲမရဘူးအရက်လေးပေနဲ့ကိုလက်မှလည်းမရဘူးရက်ကွက်မှာစောင်းပြည်သူစစ်တွေဝင်မဝင်လို့မရဘူးဝင်နော်နင်တို့ဒါမှနင်တို့မိန်းကလေးတွေရောယောက်ျားလေးတွေရောစစ်သားတယောက်ရဲ့တန်ဖိုးစစ်သားတယောက်ရဲ့မိသားစုစစ်သားတယောက်ရဲ့မိန်းမရဲ့တန်ဖိုးနင်တို့အကုန်သိမှာဝင်နင်တို့ယူမလားမိန်းကလေးတွေငါမေးမယ်စစ်သားယူမယ်ဆိုငါ့ကိုပြောငါပေးစားမယ်ငါပေးစားမယ်နင်တို့အဲ့တော့ဦးမေအောင်လာတော်တော့တော်တယ် तू ကဘလို့တော်လေသေးလားစစ်တပ်ထဲမှာဝင်မနေရလင်ယူပြီးရင်လင်ယူတဲ့လူမပါဘူးမိန်းကလေးတွေအကြောင်းလို့နော်လင်ယူမပါဘူးလင်ယူမပါဘူးဆိုတော့လင်းယူကလေးမွေးလာတဲ့လူမပါဘူးဆိုတော့ကလေးမွေးရင်မြန်မာနိုင်ငံလူဦးရေတိုးသွားမယ်အဲအခုကတိုင်းသားနယ်ပယ်တွေပါလေဒါမေ့ထားလိုက်ကျွန်တော်တို့ဗမာပြည်စကိုင်းတိုင်းမကွေးတိုင်းရန်ကုန်တိုင်းမန္တလေးတိုင်းနေပြီးတော့အဲဥမာတကူပေါ့နော်ရှမ်းပြည်နယ်တောင်ကြီးပေါ့တကယ်လို့ပြင်ဦးလေလို့နေရာမျိုးလာရှိုးလို့နေရာမျိုးတွေပေါ့ဥပမာနော်အဲမိမယူမယ်ဆိုရင်မိမယောက်ျားယူတော့မယ်စစ်တပ်ထဲမှာဝင်ကြလို့ဟုတ်ပြီကလေးတန်းမွေးမယ်တို့ကကလေးမွေးမြန်မာနိုင်ငံအတွက်လူရည်တော့အဲ့ကလေးကစစ်တပ်ထဲဝင်ကိုဝင်ရမှာဥပဒေပြဋ္ဌာန်းပြီးအဲ့ကလေးဆက်ရှိနေပြီးဝင်ရမှာပဲเนาะအဲ့တော့ကြတော့ဦးမေအွန်လိုင်းနဲ့တစ်ချက်ကုန်နှစ်ချက်မဟုတ်သုံးချက်ပါပြတ်တာလူရည်လည်းတိုးွားတယ်မွေးတဲ့ကလေးလည်းစစ်သားဖြစ်မယ်ဟမ်ဟုတ်တယ်မလားသူ့ယောက်ျားကိုလည်းအဲ့ယူွားတဲ့ယောက်ျားအသက်35နှစ်ကိုသတ်မှတ်ထားတာဝင်ရအောင်မှာအာနော်မရတော့ဘူးအဲ့တော့မင်းတို့မစဉ်းစားနဲ့အဲ့တော့ခင်ဗျားတို့ပြေးခိုင်းတဲ့လူမိသားစုတွေပေါ့နော်ပြေးကြနော်
ပြီးကြကြမှာခမားတို့တွေလည်းပြေးသွားကောဒီစပွဲကြီးတွေလည်းပြီးတဲ့တော့ပြီးသွားပြီးတော့တိုင်းပြည်အေဂျင့်နဲ့ချင်းကြမှာရွှေကုံဗျာကြီးဘူးကျင်လိုက်တာလို့ဟမ်မြမပြည်ကမုံရင်ကစားကျင်လိုက်တာလို့ဟမ်ကြာစံရင်ကားလေးကောင်းလိုက်တာလို့เนาะငါတို့ဘုံမှာလင်းနှမ်းမှာဘလို့စားခဲ့ရတာလို့ပြန်မလာနဲ့ပြန်လာလို့လည်းမရဘူးထောင်ထဲမှာပဲထားရမှာခင်ဗျားတို့နော်နိုင်ငံအတွက်တိုင်းပြည်အတွက်တောင်မှဒီလောက်အထိနော်ဆက်စုပ်ယွန်စာပွဲကောင်းတဲ့အောက်တန်းစားလူဘိန်းတသက်ဒါပေမဲ့အောက်တန်းစားမှမပေါ်ပါဘူးစစ်တပ်ထဲမှာလည်းရှိမှာပဲရဲထဲမှာလည်းရှိမှာပဲရင်ထဲမှာလည်းရှိမှာပဲနော်နော်အဲ့တော့ဖျဲသီးတွေအခုကြမှာကို့အထိမှာပူကြပြီလားနော်ငပိရလွန်လိုက်တာတော့ဟုတ်ပါအမတေးရေနော်နော်အဲ့ကြမှာငပိရနဲ့ဟိုရာဒီဘောသာတမချင်းလေးနဲ့စားချင်းနဲ့တမချင်းလေးနဲ့စားချင်းလိုက်တာတို့ဟုတ်လားဟင်ခုတော့သိပြီလားကဲခုတော့ဘာပြောမလဲဟမ်စမှုထန်းနဲ့ဥပဒေပြပြီးရိုးရရောက်ပြေးတယ်အဲ့ဒါပဲမင်းတို့ဝစ်လေပြီဝစ်လေပြီနော်နော်ရွာကနေဖုံးဆက်လာတာစစ်မှုထမ်းမှာပြေကုန်ပြီတချို့ကလည်းတဲ့ PDF ထဲဝင်ပြေးကြတယ်တဲ့ PDF တွေကလည်းတဲ့စစ်မှုမထမ်းခြင်းသူတို့ PDF ထဲအမြန်လာခဲ့ကြဆိုပြီးတော့တဲ့ line ပေါ်ကနေတောင်ခေါ်နေတာတဲ့ဝင်သွားတနက်မပြစ်နဲ့ကိုလီကိုချုပ်ပြေမင်းတို့ဝင်လဲသူတို့တနက်မရှိဘူးနော်မင်းတို့ပြီးအထဲရောက်ရင်လာခိုင်းစားမှာနော်အဲ့ဒါမင်းတို့အဲ့ဒါလောတာနော်တောင်းချမ်းသူလက်နက်ကန်တပုံကြီးကလောခိုင်းတာနော်သူတို့ပြန်လည်ပြီးသူတို့တတ်မှာကြောက်လို့เนาะ PDF အယိုးကိုက်အကျွန်းကြံစားရတဲ့ကောင်တွေကလောလာအာမင်းတို့တက်တဲ့မွေနဲ့ငါတို့ချီလာခဲ့ငါတို့ကြမင်းတို့ဟိုထဲရောက်ခွေးဖြစ်ပြီเนาะအဲကြောင့်မင်းတို့ငါရိုးရအောင်မပြေးစေချင်ဘူးတကယ်ဝင်ချင်း PDF တွေကိုဝင်စေချင်တာเนาะအဲ့မှာမင်းတို့ဩကိုစော်ဘုန်းကြီးဆိုတဲ့ဘဲကြီးပြောခဲ့တာစောင်ရမ်းမှန်တယ်ကွာလေဖြစ်မှာမင်းတို့ယောက်ျားချင်းတော့ဖင်လို့မှာနားနဲ့မနာဖွားနေတာเนาะဟောနော်နားနဲ့မနာဖွားနေတာနော်မင်းတို့ယောက်ျားချင်းတော့တူတည်းကပေးအောင်မှာဟိုထဲရောက်ရင်ဒါမရှိတော့ဘူးလေစမူသာပျောက်ပြီလေစမူသာပျောက်တော့မင်းတို့ပေါင်မုတ်ဟိုမှာမင်းတို့ပြီးအတော်ထဲမှာစိုးကင်းစားရပါဖြင့်တိုင်ပတ်ပြီသေးပြီနော်အဲ့ဒါမင်းတို့ငါပြောတာကိုငါပြပြနေနေပြောတတ်တာကငါအဲ့လိုပြောမှမင်းတို့ထိရောက်မှာမင်းတို့သွားဝင်လိုက်မင်းတို့ပီရီယက်လေးဝင်နေတာအစောရဝင်ပါလားအဲ့တော့မင်းတို့တရေမမှန်ဘူးလေဟာဒီကောင်လေးစစ်တဲ့ဝင်မယ်ဝင်မယ်လို့ကြားရမှာငါတို့ PDF တွေကိုဝင်တာအရင်တော့ကတော့မြို့ပေါ်မှာဟမ်ရေပေါ်စီးတွေလိုင်းပေါ်ကနေပြီးတော့မှအကျွန်တော်တို့လက်ပြမလုံးပါဘူးလို့ဘာဖြစ်လို့ဆိုရမင်းတို့တကြံတွေကစားတယ်တစောင်းတိုင်းပွဲတွေသွားတယ်ဖျားပွဲတွေသွားတယ်စော်တွေပိုင်းနဲ့ဗဲလင်တိုင်းနေဆိုရင်ချိန်ပြီးတော့တွေ့တယ်ဟမ်အဲ့တော့မင်းတို့ဟို PDF အထဲရောက်မင်းတို့ယုံမလားဟိုကဒီမေလိုးလေးစစ်တဲ့ကိုဝင်ရမှာကြောက်လို့ငါတို့အထဲကိုလာတာခိုင်းအခြေအနေအသေးခံတက်ခိုင်းစစ်တဲ့နဲ့တိုင်အသေးခံတက်ခိုင်းလို့မင်းတို့အရင်ပေးပါလားတော့ဝင်ကြဝင်ငါပြောတာမယုံမြေကြီးလည်းနဲ့အဟားပေးတဲ့ကိုမေကိုလိုရဲသွေးနေဆိုတဲ့ကောင်မှဘလို့မယ်ကွာတော့ရှုပ်တယ်နော် incoming voice call from hello ဟုတ်ကဲ့ပြောပါကျွန်တော် live လွှင့်နေတယ်ဟုတ်ကဲ့နိုင်နေတယ်ဘာလို့လဲဆိုတော့ဒီတော့ကျွန်တော်တင်မယ်ဟုတ်ကဲ့အတန်ပါသွားမှာကြောက်လို့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒီကျွန်တော် live လွှင့်နေ live ပဲစိတ်ဝင်စားတာအဲတခြားဖုန်းတွေလည်းစိတ်ဝင်စားအောင်ကျွန်တော်ဖုန်းပတ်စံ350ရမယ်ဆိုတော့ကျွန်တော်စိတ်ဝင်စားမိတော့သွားကိုပိုင်ပတ်စံပြောတာနော်အလူပတ်စံဆိုတော့ရတယ်နော်ဒီရပိုင်းကျွန်တော်ဓာတ်ပေါက်လေးကြွေးมาပါနော်ဟိုဓာတ်ပေါက်အလူရှင်နေရောပဲနော်ကြွေးมาပါပြมาပါနော်ကျွန်တော်လည်းအလုံးရှုံနေလို့အဲ့တော့ပီရီယက်ရေမင်းတို့စစ်တပ်ထဲဝင်ရမှာကြောက်လို့ငါတို့ထဲလာတာစစ်တပ်နဲ့တိုက်မင်းတို့ရင်တိုက်နော်တိုက်မင်းတို့ပီရီယက်မင်းတို့ခုမဝင်ရသေးတဲ့18 19တွေမင်းတို့ပြေးရိုးရပြေးတယ်ပဲမပြေးတော့မင်းတို့ပီရီယက်ထဲဝင်တဲ့ကောင်တွေမီဒီယာထဲရောက်သွားကြည့်လိုက်နော်တိုက်ပွဲပြင်းမင်းတို့အရင်သေးမှာပဲအခုလက်ရှိပီရီယက်တွေတောင်မှသူတို့အရင်သေးနေတာနော်မှတ်ထားတာရှိတယ် KIA ရဲ့ TNN ရဲ့တချင်းပြည်မှာလားမသိဘူးမှဖတ်ပြမယ်ပြီးနော်ဒီမှာလည်းတင်တယ်နေနေမပြီးဖတ်ပြမယ်တယ်လာလေးရင်ဆက်လိုက်မယ်မဲလိုက်တာလေ KIA အလက်ကြတာကို KIA ကမတိုက်ဘူးဆိုပြီးတော့ပြန်ပြေးပြီးတော့မှ PDF ကိုတိုက်ခိုင်းတာ TNN ရဲ့ KIA ရဲ့ PDF ရဲ့မဲလိုက်တာ
ကိယရင်ဘုံခွဲရမှာကိယရင်မဲနိုင်တော့ကိယရင်ဘုံခွဲရမှာနော်မင်းတို့ဆောက်ကြီးဆောက်တွေစစ်တိုက်နေဆိုမဲနိုင်ပြီးစစ်တိုက်တယ်ငါတို့မှမကြားဘူးလားဒီကုန်ကြားတာနော်နော်အဲ့တော့မင်းတို့သွားနော်ခမားတို့မိပါတယ်နော်အေးငကြမသားလေးပြေးမယ်ဆိုရင်ကောကရိတ်တို့ပါခမားဂျိုးတယောက်လွတ်အောင်ပြေးခမားတို့ပြေးပြီဆိုတာနဲ့လာဝကမှာခမားတို့ရဲ့အိမ်တော်သူဇာတိခမားတို့သားသမီးဘယ်နှယောက်မွေးတာလဲခမားတို့လိန်လို့ရမယ်မထင်နဲ့နော်လေနဲ့ကောင်မသေးတန်ကြမှာဟဲ့လာဝကတွေပါရှင်းလားနော်အဲခမသားဘယ်ရောက်သွားလဲဘယ်တော့ရောက်တာလဲနော်အဲ့တော့အကုန်ပိတ်ထားမှာအေးရပြီးရင်ခမတို့သွားပြီနော်ဒီမှာနေလို့မရတော့ဘူးနော်ဘယ်မင်းတက်တဲ့နောက်မင်းအပူဆိုးမှာနော်